အားလုံးမင်္ဂလာပါကျွန်တော်ကတော့ဒေါက်တာရာပြည့်ပါလက်ရှိမြောက်ပလာဝထွေထွေရောဂါကူးနဲ့တင်ကြားရေးဆွေးနွေးရေးစီကြိုတဲ့ဟောပုံအထူးပြုရောဂါဌာနမှာကတိကအနေနဲ့တောင်းလှန်ထမ်းဆောင်နေတာဖြစ်ပါတယ်ကျွန်တော်အခုဆွေးနွေးတင်ပြမယ့်အကြောင်းအရာကတော့စီကြိုသွေးရောဂါနဲ့နှလုံးသွေးရောခြင်းနှလုံးသွေးရောပိတ်ရောဂါအကြောင်းလည်းဖြစ်ပါတယ်စီကြိုသွေးရောဂါရှိတဲ့သူတွေမှာနှလုံးသွေးရောခြင်းနှလုံးသွေးရောပိတ်ရောဂါဟာအဖြစ်များပြီးတော့အရေးပါတဲ့ရောဂါတစ်ခုဖြစ်ပါတယ်စီကြိုသွေးရောဂါရှိလာပြီဆိုရင်နှလုံးသွေးရောခြင်းနှလုံးသွေးရောပိတ်ရောဂါဖြစ်နိုင်ကြတာနှစ်ဆနေပြီးတော့လေးစားလောက်ထိပိုပြီးတော့ဖြစ်နိုင်ခြင်းရှိပါတယ်စီကြိုသွေးရောဂါရှိတဲ့သူတွေတိတ်ဆုံးရတဲ့အကြောင်းရင်းကိုပြန်လည်သုံးသပ်ကြည့်တဲ့အခါမှာလည်း10ဦးမှ10ဦးကဒီနှလုံးသွေးရောခြင်းနှလုံးသွေးရောပိတ်ရောဂါနဲ့ပဲအသက်တိတ်ဆုံးနေကြတာဖြစ်ပါတယ်ဒါကြောင့်မို့စီကြိုသွေးရောဂါရှိတဲ့သူတွေအနေနဲ့ကနှလုံးသွေးရောခြင်းရောဂါဆိုတာအင်မတန်မှအထူးပြုသတိထားရမယ့်ရောဂါတစ်ခုဖြစ်ပါတယ်ဘလို့တွေမှာနှလုံးသွေးရောခြင်းရောဂါပိုပြီးဖြစ်နိုင်ခြင်းများလဲဆိုရင်တော့အသက်40ကျော်တဲ့သူတွေမိမိမျိုးရိုးတဲ့မှာငွေရွေနဲ့နှလုံးသွေးရောဂါရှိတဲ့သူတွေငွေရွေဆိုတာကတော့အမျိုးသားဆိုရင်အသက်55နှစ်အောက်အမျိုးသမီးဆိုရင်65နှစ်အောက်ဥပမာအဖေလေးဦးလေးလေးဆိုရင်အသက်55နှစ်အောက်မှာအမေလေးအတော်လေးဆိုရင်အသက်65နှစ်အောက်မှာနှလုံးသွေးရောဂါရှိမယ်ဆိုရင်တော့မိမိမှာနှလုံးသွေးရောဂါရောဂါမျိုးရိုးရှိတယ်လို့သတ်မှတ်နိုင်ပါတယ်ပြီးရင်တော့နော်ဆက်လက်တောက်သုံးတဲ့သူတွေဝန်းရစားသုံးတဲ့သူတွေသွေးရောဂါရှိတဲ့သူတွေသွေးရင်းအဆီဇက်လို့ခေါ်တဲ့ကိုလက်စထရောများတဲ့သူတွေအဝလုံးတဲ့သူတွေကိုလက်လွှမ်းရှာမှုနည်းတဲ့သူတွေအရက်ပြာအလွန်ကြုံတောက်သုံးတဲ့သူတွေပြီးရင်စိတ်ဖိစီးမှုများတဲ့သူတွေမှာဒီနှလုံးသွေးရောဂါရောဂါပိုပြီးဖြစ်နိုင်ပြီးများပါတယ်နှလုံးသွေးရောဂါရောဂါဖြစ်လာပြီးဆိုရင်ဘယ်လိုလက္ခဏာတွေခံစားရလဲဆိုရင်တော့ရင်မက်အောင်တာတွေရင်မက်ထဲမှာမိမိမသားဖြစ်တာတွေလေးလံတာတွေအသက်ရှူကျက်တာတွေမောပန့်တာတွေဒီလက္ခဏာတွေဖြစ်နိုင်ပါတယ်ဒါပေမဲ့စီကြိုရောဂါရှိတဲ့သူတွေသတိထားမယ့်ချက်ကတော့စီကြိုရောဂါရှိပြီဆိုရင်ဒီအထက်ပါလက္ခဏာတွေနော်ခုနပြောခဲ့တဲ့လက္ခဏာတွေမရှိဘဲနဲ့လည်းစီကြိုနှလုံးသွေးရောဂါရောဂါကရှိနေနေတာဖြစ်ပါတယ်ဒီလိုအတွက်ကြောင့်မလို့စီကြိုသွေးရောဂါရှိပြီလို့စတင်တတ်မှတ်လိုက်တာနဲ့နှလုံးသွေးရောဂါရောဂါရှိမရှိကိုစနစ်တကျစမ်းသပ်ရှာဖွေနေဖို့အတွက်လိုအပ်ပါတယ်တကယ်လို့ရှာဖွေနေလို့မတွေ့ရှိသေးဘူးဆိုရင်လည်းနှိစင်တော့လည်းကောင်းလိုအပ်တယ်လို့လည်းကောင်းအမြဲစမ်းသပ်စနစ်တကျစစ်ဆေးနေဖို့အတွက်လိုအပ်ပါတယ်တကယ်လို့စီကြိုသွေးရောဂါရှိနေနေနဲ့မိမိမှာနှလုံးသွေးရောဂါရောဂါမရှိသေးဘူးဆိုရင်လည်းဒီရောဂါဟာအန္တရာယ်များပြီးတော့အရေးကြီးတဲ့အတွက်ကြောင့်မလို့မိမိမှာဖြစ်လာခြင်းမဖြစ်အောင်နော်ကာကွယ်ထားဖို့အတွက်လိုအပ်ပါတယ်ကာကွယ်ရမယ့်နည်းလမ်းတွေနေနေရတော့နံပါတ်1ဆက်လေးဖြတ်ပါ၊ကုန်းဖြတ်ပါ။နံပါတ်2မိမိရဲ့ပြုစုတက်ကိုကောင်းစွာထိန်းသိမ်းထားပါ။ဒီမူအားဖြင့်တော့၃ငါးပြင်းများစီကြိုးလို့ပြောတဲ့ HDA1C တက်ကို9အောင်မှထိန်းသိမ်းထားပြပါ။မိမိရဲ့တွေးပေါင်းကြီးကိုလည်းဒီမူအားဖြင့်140 90အောင်မှထိန်းသိမ်းထားပါ။ဒီတွေးရင်းအစီအစက်လို့ခေါ်တဲ့ကိုလက်စထရောတက်ကိုလည်းမိမိအခြေအနေပေါ်မူတည်ပြီးတော့ဆရာဝန်ကသတ်မှတ်ပေးထားတဲ့ပမာဏအောက်ရအောင်ထိန်းသိမ်းထားဖို့အတွက်လိုအပ်ပါတယ်။မိမိခန္ဓာကိုယ်အလေးချိန်ကိုလည်းအဝလုံးကြီးမရှိအောင်နောက်ခါရွယ်စားဆိုရင်အမျိုးသားဆိုရင်35လမ်းမှမျိုးသမီးဆိုရင်တော့32လမ်းမှအောင်ရအောင်ထိန်းသိမ်းထားဖို့အတွက်ရည်ကြည်ပါတယ်။အဲပြီးရင်တော့ဟိုကျန်းမာရေးနဲ့ညွတ်တဲ့အစားအသောက်တွေကိုလည်းရွေးချယ်စားသုံးဖို့အတွက်ရည်ကြည်ပါတယ်။ပြီးရင်မိမိဆရာဝန်နဲ့တိုင်ပင်ပြီးတော့မိမိတို့အသင့်ကျော်တဲ့ကိုယ်လက်လှူရှာမှုလေ့ကျင့်ခန်းတွေကိုနေ့စဉ်ပုံမှန်ပြုလုပ်နေဖို့အတွက်လိုအပ်ပါတယ်။ဒီအချက်တွေကိုလိုက်တာပြည့်စုံမယ်ဆိုရင်တော့နော်မိမိမှာနှလုံးသွေးရောဂါရောဂါဖြစ်လာခြင်းဖြစ်အောင်ကာကွယ်ထားနိုင်မှာဖြစ်ပါတယ်။တကယ်လို့များသွေးရောဂါရှိတဲ့သူတွေအနေနဲ့ကလက္ခဏာပေါ်လာလို့ပဲဖြစ်ဖြစ်စမ်းသပ်စစ်ဆေးရင်းနဲ့ပဲဖြစ်ဖြစ်နှလုံးသွေးရောဂါရောဂါရှိနေပြီလို့သိရှိရမယ်ဆိုလို့ရှိရင်စနစ်တကျအထူးတရားရောက်ဥတ္တမှုခံယူတော့ပါအင်မတန်မှအရေးကြီးပါတယ်။ဒီချိန်မှာလိုက်တာမဲ့အချက်တွေကတော့မိမိဆရာဝန်ကမိမိစီချိုအတွက်နှလုံးသွေးရောဂါအတွက်ပေးထားတဲ့အစီအစာတွေကိုမပြတ်မကွက်မှန်မှန်ကန်ကန်တောက်သုံးဖို့လိုအပ်ပါတယ်။ပြီးရင်မိမိကိုချင်းဆူထားတဲ့အချိန်ပြန်လည်ပြသဖို့ညွှန်ကြားထားတဲ့အချိန်စမ်းသပ်စစ်ဆေးမှုတွေပြုလုပ်ပေးရမှာဖြစ်ပါတယ်။ပြီးရင်လည်းမိမိဆရာဝန်ကနော်မိမိစီချိုအတွက်နှလုံးသွေးရောဂါအတွက်ဆောင်ရွက်ဆောင်ရွက်နေမှုညွှန်ကြားထားတာရှိလို့ရှိရင်တည်တည်ချာချာမှတ်သားပြီးတော့စနစ်တကျလိုက်နာမှာဖြစ်ပါတယ်။ဒီအချက်ဒီအပြင်ကိုရှေ့မှာပြောခဲ့တဲ့နှလုံးသွေးရောဂါရောဂါကိုကာကွယ်ရမယ့်အချက်တွေဖြစ်တဲ့စလီဖြတ်ဖို့၊ကိုင်းရဖြတ်ဖို့၊မိမိသွေးချိုတက်ဖို့၊သုံးလပြင်းများစီချို900ကိုထိန်းသိမ်းထားဖို့၊ပေးပေါင်ချိန်ကိုလည်း140 900ကိုထားဖို့၊မိမိကိုလက်စထရောတက်တွေကိုရှော့ချထားဖို့၊ကိုယ်လေးချိန်ကိုများစေဖို့၊ကျန်းမာရေးနဲ့ညီညွတ်တဲ့အစားအသောက်တွေကိုစားသုံးဖို့၊မိမိနဲ့ထိတ်ထော်တဲ့ကိုယ်လက်လှူရှာမှုလေ့ကျင့်ခန်းကိုလေ့ကျင့်ပြုလုပ်ဖို့ဒီချက်တွေကိုလိုက်နာကျင့်သုံးခြင်းအားဖြင့်မိမိမှာရှိတဲ့နှလုံးသွေးရောဂါကသက်သာလာအောင်ကိုပြီးဆိုးသွားခြင်းမရှိအောင်အသက်တည်ဆုံးသည့်အထိမဖြစ်အောင်ကာကွယ်သွားနိုင်မှာဖြစ်ပါလေလို့ပြောကြားရင်းနဲ့ပဲကျွန်တော်ပြောသားမှုကိုနှလုံးချပါရခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်